လူပြုံးမဆိုလူတွေကကိုယ့်ကိုချီးမွမ်းတဲ့ခါကျရင်ဝမ်းသာတတ်တဲ့လူတွေပဲလေဒါပေမဲ့ဝမ်းသာတာနဲ့အောက်ခြေမလွတ်သွားဖို့လိုအပ်တာပေါ့ဒါပေမဲ့ဒီဟာကကျွန်တော်တို့ကဒါအဆပဲရှိပါသေးတယ်ဒီထက်ကောင်းတဲ့အရာတွေကိုပြိတက်ကိုချပြဖို့တော့လိုအပ်နေပါသေးတယ်အဲဒါကျွန်တော်တေယုဆောင်တာလေးပြိတက်တွေနှစ်သက်တယ်ဆိုတော့တေယုဆောင်ကလူကဝမ်းသာတာပေါ့ပီတိဖြစ်တာပေါ့ကောမန်လေးတချောင်းမမြင်ရမြင်ရစိတ်ထဲမှာအရင်ဝမ်းသာတယ်အရင်လည်းကျေးဇူးတင်တယ်ပူစူးစားဖို့အတွက်လည်းပူပြီးတော့ pressure ပူများတာပေါ့နော်အာဒီနေ့ရိုက်ကူးတာကမရဏဝတ်တဲ့အမုံကျိန်စာဆိုတော့မီနီစီးရီးလေးပေါ့နော်အဲ့ဒါလေးရိုက်ကူးတဲ့ဟာလေးကိုကာဗာရိုက်တာပေါ့နော်ပိုစတာရိုက်တာပါဗျာဟုတ်ဒီနေ့ဒီသက်တာပေါ်တာဘက်ကိုသွားထားတယ်တွေ့ရတယ်လေဒီနေ့နဲ့ပြည့်စက်ပြီးတော့လက်ခံနေတဲ့ဇာတ်လေးနဲ့လာဖြစ်စမစားဖို့နေတဲ့နေရာပြည့်သက်မြင်နေကြတဲ့ကွဲထွက်မဲ့ပုံစံမျိုးဖြစ်တယ်Fortune TV မှာလည်းပြသမှာဖြစ်တယ်ဆိုတော့တီတီချာလေးလောက်ထားတဲ့အရာလေးလည်းဖြစ်တော့လက်ခံဖြစ်တာပေါ့နော်ဟိုဇက်ကားလေးကကျွန်တော်ရိုက်နေကြပုံစံမျိုးမဟုတ်ဘူးဆိုတော့အဲ့လိုမျိုးတီစ်လေးလည်းတွားကျင်တယ်လीအဲ့လိုမျိုးလေးလည်းရိုက်ကျင်တယ်ဆိုတော့လက်ခံဖြစ်တာပြဟုတ်ဟုတ်ဒါရှိမှာဒါတေးခါနေမှာရိုက်ပြီးကြောက်ကြောက်ကြောက်နှစ်ကကျွန်တော်တို့ရိုက်ခဲ့ဘူးလေဗျာဟုတ်ကြောက်ကြောက်ကြောက်နှစ်ကတော့ကျွန်တော်တို့ရိုက်ခဲ့တယ်မှာတော်တော်ဟိုခက်ခက်နားနားရိုက်တဲ့ကားတစ်ခါလို့ပြောလို့ရဟုတ်ဒါနဲ့ကြောက်ဘယ်လိုလေးကွာကြတဲ့ပုံစံကြတော့လေးခေါ်လာတာမတူဒီကောင်ကကြတော့ဝိညာဉ်လိုပုံစံမျိုးဟိုကောင်ကကြတော့လုံးဝဟော်ရာပေါ့နော်လုံးဝထင်းထင်းကြီးပြတာပေါ့နော်နည်းကောမစ်လည်းပါဘူးဒီကောင်ကကြတော့အဲ့လိုမျိုးsuspense ဘက်ပို့ရောက်တယ်ဗျာ suspense ပုံစံမျိုးဖြစ်တဲ့ဟာမျိုးပေါ့နော်လှုပ်ဝက်သေးဖို့ပုံစံမျိုးလေးပေါ့နော်ဟုတ်ဟုတ်ဆိုတော့ကိုယ်တိုင်ကြတော့ဒီလိုဟာတွေကြုံပြီးရောရှိတာဒီလိုတည်ရဲတို့ဒါဘာလို့လဲတက်ပြီးယုံကြည်ပါရှိတဲ့ဘက်မှာပါလားယုံပါတယ်ယုံပါတယ်ယုံလို့ရတဲ့အရာဆိုလို့ရှိရင်ယုံပါတယ်ယုံကြည်နိုင်စရာကောင်းတဲ့အရာဆိုတော့ယုံတာပေါ့နော်ဟိုမယုံကြည်နိုင်စရာကောင်းတဲ့အရာဆိုတော့မယုံပါဘူးဒီလိုပါပဲရှင်းရှင်းလင်းလင်းပဲเนาะဒါတွေကကိုမမြင်ရမကြားရတဲ့ဟာဆိုတာရှိခဲ့တယ်လို့ဖះဟောတဲ့မှာလဲပါလာပြီးသားဆိုတော့လက်ခံပါတယ်ဟိုကိုကဒါမျိုးကြီးနဲ့ရင်းနှီးနေရမဟုတ်ပေမဲ့လဲ तू ရှိနေတယ် तू ကသူနေပေါ့เนาะကိုရှိလဲကိုကကိုနေပေါ့အဲ့လိုမျိုးရောရောမုံမတော့မရှိဘူးဗျာဟုတ်ကိုကဒါဖြန်းနာနေတာလားတခြားနည်းပေါ့ကြုံဘူးလားဒီဖန်တာပဲကြုံဘူးလားမရှိပါဘူးတခါမှတဲရဲလဲ6မခံဘူးဝိညာဉ်ဆိုလည်းမမြင်ဘူးအသက်30ရှိပြီဟုတ်မကြောက်ပါဘူးမကြောက်ပါဘူးကြောက်တယ်ဆိုတာလေဟိုမမြင်ရတဲ့အရာတွေကြောက်ဆရာမကောင်းမြင်ရတဲ့အရာတွေဘူးကြောက်ဘူးကောင်းပါတယ်ကြောက်တယ်ဆိုတာကျွန်တော်ဘုရားမှာလူတွေစိတ်ကိုကြောက်ခဲ့ဘူးတာပဲရှိတယ်ကျန်တဲ့တဲရဲတို့ကတော့မရှိဟုတ်ဒါပေမဲ့ဒါကြားလေးရဲ့တော့ဘယ်လိုမျိုးတခြားပစ္စည်းတွေတော့ကြုံရရလို့ရှိတယ်မှတ်တရနေတယ်ကြုံရမရှိပါဘူးဟိုဒီကားလေးကဟိုပုံမှန်ပါပဲဗျဟုတ်ဟိုဟိုဟာဟိုရိုက်ကူးတယ်တခြားရိုက်ကူးတယ်အက်ဒစ်ဆက်လိုက်တော့ကာလာလေးတွေကစမိုက်တယ်ပြီးတော့ဆန်းဆန်းလေးဗျကြီးရတာဟိုအဲ့လိုမျိုးထူးထူးခြားခြားဖြစ်စင်ရလို့တော့မကြုံခဲ့ဘူးခင်ဗျာဟုတ်ဆိုတာမင်းမိအစ်စ်လေးတို့ကဒါကိုဘယ်လိုလေးပေးอยู่တယ်အတူဆောင်ရဲပိုင်းမျိုးရှိနေဟာတိုးဆောင်ရဲပုံတက်တောက်တာဖြစ်တယ်လို့ပြောရတယ်ဟုတ်ဟုတ်ဟုတ်ဟိုမင်းမိအစ်စ်ဆိုပေမဲ့လည်းဒီခေတ်ကအစ်စ်တွေကတော်တယ်လေအားလုံးလုံနိုင်ကြပါတယ်ဟိုအစ်စ်နဲ့ရိုက်ရတယ်လို့ feeling အဟောင်းနဲ့ရိုက်ရတဲ့ feeling မျိုးကျွန်တော်မှတော့မရှိဘူးပုံမှန်ပါပဲဒီ shooting တခုလာလိုက်တယ်ရိုက်လိုက်တယ်ပေါ့နော်အစ်စ်မလို့မရိုက်ချင်ဘူးလားဟောင်းမလို့ပူရိုက်ချင်တာတော့ကျွန်တော်မှမရှိဘူးအဲဘာလို့ဆိုတော့အစ်စ်နဲ့အဟောင်းနဲ့ဘာမှမကွာဘူးလေအစ်စ်လည်းလုံနိုင်တယ်အဟောင်းလည်းလုံနိုင်တယ်ပူလုံနိုင်တာနဲ့အတွေ့အကြုံနေနေသေးရပဲကွာတာပေါ့နော်အစ်စ်တွေလည်းလုံနိုင်တယ်လေကျွန်တော်လည်းအစ်စ်ကပဲလာခဲ့ရဆိုတော့အစ်စ်နဲ့အဟောင်း feeling ကျွန်တော်မှထူးခြားတဲ့ခံစားချက်မျိုးတော့မရှိဘူးဟိုအဟောင်းနေ senior ရဲ့ဇီကတော့ပညာယူလို့ရတဲ့အရာမျိုးတွေပုံပြရတာပေါ့နော်ဒီအစ်စ်တွေကြတော့ဟိုဘယ်လိုပြောပြမလဲသူတို့ကြိုးစားတယ်ဆိုတဲ့အရာကိုကျွန်တော်တို့ကကျွန်တော်တို့လက်ရှိရောက်နေတဲ့နေရာလေးတစ်ခုကနေပြီးတော့ senior တယောက်အနေနဲ့တော့ဖေးကူတာမျိုးတော့ရှိတာပေါ့ဒါကကျွန်တော်တို့လုပ်ပြရမယ့်အပိုင်းပဲလေအစ်စ်ဖြစ်ဖြစ်အဟောင်းဖြစ်ဖြစ်ဟုတ်ဒီနှစ်ကကျွန်တော် January လတည်းကစပြီးရိုက်ခဲ့တာဒီ12လပိုင်းထိပါပဲ12လနောက်လနောက်နှစ်ထိပေါ့နော်ကားရည်တွေက January ရဲ့စရိုက်ခဲ့တာကျွန်တော်အရင်စိတ်တိုင်းကြတဲ့ကားတွေပဲပေါ့နော်ဝတ္ထုကြီးတွေပါတယ်ကားကြီးတွေပါတယ်ဇလန်းတွဲဆိုလို့ရှိရင်လေးတွဲလောက်ကျွန်တော်ဒီနှစ်ထဲမှာရိုက်ကူးထားတယ်ကျွန်တော်အားရတဲ့ကားမျိုးတွေရွေးချယ်ပြီးရိုက်ကူးပစ်ခဲ့တယ်ခင်ဗျပရိသတ်စီကိုရောက်လာတာဇာအခုဆိုလို့ရှိရင်ဒါလောင်တစ်ခုပဲရှိအောင်ပဲဗျနောက်ထပ်ယုံကြည်ကားလည်းရှိအောင်မယ်ဒီနှစ်မကုန်ခင်တင်ဖို့လေဆိုတော့ကားတွေကတော့များမယ်ဗျဟုတ်စူးစမ်းပြီးတော့ရိုက်ကူးထားပါတယ်ဟုတ်လူပြုံးမဆိုလူတွေကကိုယ့်ကိုချီးမွမ်းတဲ့ခါကျရင်ဝမ်းသာတတ်တဲ့လူတွေပဲလေဒါပေမဲ့ဝမ်းသာတာနဲ့အောက်ခြေမလွတ်သွားဖို့လိုအပ်တာပေါ့ဒါပေမဲ့ဒီဟာကကျွန်တော်တို့ကဒါအဆပဲရှိပါသေးတယ်ဒီထက်ကောင်းတဲ့အရာတွေကိုပြိတက်ကိုချပြဖို့အတွက်လိုအပ်နေပါသေးတယ်အဲဒါကျွန်တော်တေယုဆောင်တာလေးပြိတက်တွေနှစ်သက်တယ်ဆိုတော့တေယုဆောင်ကလူကဝမ်းသာတာပေါ့ PT ဖြစ်တာပေါ့ commonly တချောင်းမမြင်ရမြင်ရစိတ်ထဲမှာ
အရင်ဝန်တာလည်းအရင်လည်းကျေစုတင်တယ်ပူစူးစားဖို့အတွက်လည်းပူပြီးတော့ pressure ပူများတာပေါ့နော်ပူစူးစားပြီးတင်ဆက်သွားမယ်ရိုက်ထားတဲ့နောက်ပြမယ့်ကားတွေကလည်းကျွန်တော်အဲ့လိုအားရတဲ့ကားတွေပဲဆိုတော့လေပရိသတ်ကိုဇာတ်တိုက်ချပြနိုင်မယ်ဖြစ်တဲ့တော့ကျွန်တော်လည်းဝန်တာတယ်ဗျာဟုတ်ဒီအမြင်မှုနဲ့တအားကျဘူးလို့ပြောချင်တာပါ။ဘယ်လိုမျိုးစိတ်ထွေထွေပါပဲ။ရှိတယ်။သူမျိုးမျိုးစိတ်ထွေထွေပါပဲ။ကျွန်တော်ကတော့ကျွန်တော်ကိုယ်ပဲကျွန်တော်တတ်မှတ်ပြီးတော့သုံးသပ်တာကတော့ကိုကူတိုင်းနေရာတစ်ခုမှာရောက်တည်တိုင်အောင်ဘယ်နေရာဖြစ်ဖြစ်ဒီပုံစံမျိုးဆက်နေတော့ဘူးဒီထက်ပိုပြီးယူကျိုးဖို့အတွက်ပဲကြိုးစားပါတယ်။တခြားလူတွေရဲ့စိတ်ကိုတော့ကျွန်တော်မသုံးသပ်တတ်ဘူးပေါ့နော်။ဒါပေမဲ့ကိုကူကတော့ဟိုသူများကြည့်ရင်လိုအပ်ချက်တွေရှိနေရှိနေမှာပေါ့။ဒါပေမဲ့ကိုကတော့ကြိုးစားပြီးတော့အဲ့လိုအပ်ချက်တွေကိုပြင်ဆင်ပြီးတော့နေထိုင်တယ်အာဟိုလူမျိုးမျိုးစိတ်ထွေဆိုတော့ကျွန်တော်တခြားလူတွေရဲ့ဟာတော့ကျွန်တော်မတုံ့တတ်တတ်ဘူးပြာ။ဟုတ်ဟုတ်30ပါတွတ်သူပြောင်းလဲသွားတာလားကိုကိုယ်တိုင်ကဒါလေးတွေတတိထားပြီးတော့ဟာဆင်းရဲနေတာအဓိကကဒီလူမျိုးကိုဗစ်တွေဖြစ်တဲ့အချိန်မှာအိမ်မှာနေတဲ့အချိန်မှာနာဖြစ်တဲ့တရားတွေကြောင့်လည်းပါတယ်။ကျွန်တော်ပို့ပို့ပေးတဲ့ဗာကျိုးဆရာတို့ရဲ့တရားတွေပို့ပို့ပေးနေမိတ်ဆွေကြောင့်လည်းပါတယ်။ပြီးတော့မိဘဆုံးမမှုကြောင့်လည်းအများကြီးပါတာပေါ့။အဓိကအဲ့ဒီအချိန်မှာမိသားစုနဲ့ပုံပြီးလက်ပုံတတိနေဖြစ်တယ်။ family နဲ့ခံစားချက်ကိုကျွန်တော်ပို့ပြီးရတယ်လေ။အရင်တော့တယောက်တည်းနေရတာမျိုးရှိရဆောက်ကကြတော့မိသားစုနဲ့နေတဲ့အချိန်မှာမိသားစုနဲ့ပုံပြီးနွေ့နွေ့ထွေးထွေးရှိတော့ပို့ပြီးတော့လက်ပုံတတိရှိရောလေ။မိသားစုစိတ်သက်ပို့ဖြစ်လာပြီးတော့အဲ့လိုမျိုးဖြစ်သွားလို့ထင်ပါတယ်။နောက်ပြီးတော့အပြင်ထွက်တာလည်းနည်းသွားတော့လေ။အပြင်ထွက်တာလည်းနည်းသွားတော့စိတ်ကလည်းတူတူအိမ်မှာလုံးဆရာရှိရလေးလုံနေလုံနေတူတူအေးချမ်းချမ်းနေထိုင်တတ်သွားတာပေါ့။အပြင်ရန်ထွက်တော့လေအရင်တော့အပြင်ရန်ထွက်တော့လေထွက်လာထွက်ဆရှိရောတောက်ချောက်ထွက်ချင်တယ်လေမထွက်ဆရှိရောအခုခေါ်နေတော့မထွက်ချင်တော့ကိုကကိုအိမ်ထဲမှာပဲနေကိုလို့ဆရာရှိရကိုလို့ကိုလို့ကိုကောင်းအောင်လုပ်မယ်ဆိုတော့ဟာမျိုးနဲ့ပဲသွားတာပေါ့တခြားမလိုအပ်တဲ့အရာတွေကိုကောင်းနေရထုတ်လိုက်တဲ့အခါမှာအမ်မလိုအပ်တဲ့ဘေးရဆူကြိုးတယ်ကျွန်တော်စီမှာမဖြစ်လာတော့ကြိုးစားနေထိုင်တော့ဇလန်တွဲလေးက fortune မှာမကြခင်ပြသသွားမှာပါ fortune tv မှာပြသသွားမှာဖြစ်လို့အားပေးကြပါဦး fortune မှာအခုသမီးစိုးလည်းပြရနေလောင်လည်းပြရနေအခုဒီတကားလည်းထပ်ပြအောင်မယ်ဆိုတော့အားပေးကြပါလို့နောက်ထပ်ဇလန်တွဲအမိုက်တွေလည်းအများကြီးရှိပါသေးတယ်လို့เนาะကျွန်တော်အများကြီးစူးစမ်းနေပါတယ်လို့ကျေးဇူးအများကြီးတင်ပါ